No graph la ti chin se ma ba tan mu sha mo g square plus f square minus c tan mu sha mi g square so nga nga li 25 f square so tit tit li tit a nau dia paw phit daw bi no minus c so ro minus 29 shin lai daw ba ya ro minus 3 nga ro sha lai de g square plus f square minus c di minus 3 so ro tong ya that nge de da so yin blue yi mo since do chang the value tempo ngaru sha lite g square plus f square minus c so the tempo lite less than 0 tonya tha ngin ni de ngin ni minu ti de the equation has no graph a graph ma soe lo ma ya bo lwe lwe li da li sha lite da we know da ka general form le go tong da naw de mi bo no f li ka ro chi chi ha Okay, 60a squared plus 60y squared plus 48 plus 16y minus 7 equal to 0. Okay, to the perfect square never to do general form never to do kata kata ave. But you know, a square and your pogia, such a pinny, a y square and your pogia, such a pinny, salaria, samaro, a whole deal. Some of the a square and y square never be one pm of your head. Tajamu, the jango, banesamoso. ဆက်6နဲ့စားရမယ်ဒီလိုက်ပါအောင်ဆက်6နဲ့စားတော့a² ဆက်6နဲ်စားတော့y² သူ့ဆက်6နဲ့စားတော့40/16ကျင်းကျင်းကျင်းလိုက်အောင်ပါနော်ဆရာမတို့နောက်ဆုံးညမှာရှင်းတော့မယ်ဆက်6နဲ့စားတော့y မဲကြတယ်ခုနှစ်ကိုဆက်6နဲ့စားတော့ဆက်မဲ -60 a² + y² + 2gh + 2fy + c=0 a square မြောက်ပေါ်ကင်းဒီ 2g a square မြောက်ပေါ်ကင်းဒီ 40/16 y ရဲ့မြောက်ပေါ်ကင်းဒီ 2f y ရဲ့မြောက်ပေါ်ကင်းဒီ 1 c နေရာမှာ -7/60 ရှိတယ်အသေးသေးရေးလိုက်ပြီဟုတ်ပြီဒါလေးကိုရှင်းတာတော့ဆရာမကတော့ခါးတဲ့စိတ်တွက်နေပဲကောက်ရှင်းလိုက်တယ်မင်းတို့လည်းရှင်းတတ်မယ်လို့ထင်တယ်ကြည့်ကြည့်အောင်ဆရာမတို့ဒါလေးက40လီ40 85လီ40ရှင်းနေပဲကြိုက်တော့မနော်85လီ40ဒါလေးက82လီ16ဟုတ်တယ်ဟုတ်ဒီနှစ်လေးကဒီအောက်ကိုလာမျှရင်ဘာရမလို့ဆိုတော့နှစ်နှစ်လီ4 g ကိုရှာရင် 5/4 ရမယ် f ကိုရှာရင် 1/2 ရမယ် g ကိုရှာရင် 5/4 f ကိုရှာရင် 1/2 c ရတော့ -7/16 ဆင်မတို့ graph လေးက cycle ကိုရင်းညွှန်းသလား single point ကိုရင်းညွှန်းသလား no graph ကိုရင်းညွှန်းသလားသိကြရင်ဘာတန်မိုးရှာကြည့်မလို့ g square plus f square minus c ကိုရှာကြည့်မယ် g square က9/25 လေးလေး16 f square က 1/2 ဆိုတော့ 1/4
minus c ဆိုတော့ c မှာငကိုရေက minus ပါတော့ minus နဲ့ minus နဲ့တွေ့တော့ plus ဖြစ်သွားတယ်ဟုတ်ပြီเนาะပြီးရင်စမောပိုင်းကြီးညိမယ်ပိုင်းကြီးကတကောင်ပဲညိရမှာသူ့ကို၄နဲ့မြောက်တော့သူက25ဒီတိုင်းပဲသူက9ဒီတိုင်းပဲသူ့ကို၄နဲ့မြောက်တော့စမော၄လိုက်တယ်ပေါင်းလိုက်တော့25နဲ့၄နဲ့ပေါင်း29နဲ့9နဲ့ပေါင်းတော့36 36 by 16ဘယ်လိုပဲကြည့်ကြည့်3ရထက်ကြီးမှန်းတော့မင်းလည်းသိပါတယ်ဟုတ်တယ်ဟုတ်အပေါင်းကနန်းဆိုရ3ရထက်ကြီးရဲ့ဒါကြောင့်မို့ဆင်မရေးရယ် since the value of ငါတို့ရှာလိုက်တဲ့ g square plus f square minus c d တေချာတော့3ရထက်ကြီးတယ်3ရထက်ကြီး swy swy ဆိုရင်စန္ဒာလေးမှတ်မိသေးလားမသိဘူးစန္ဒာလေးဒီကျွန်မတို့ minus g minus f ထွက်လာတဲ့ကောင်လေးကို minus နဲ့ minus နဲ့တွက်ပေးလိုက်အောင်ပဲ the graph is a cycle with center minus 5 by 4 minus 1 by 2radius လေးဒီဒါလေးကို square root တင်လိုက်အောင်ဟုတ်တယ်မလားဟောဒီ36 by 60လေးကိုဆင်မ square root တင်လိုက်တော့36က6နှစ်ထပ်16က4နှစ်ထပ်တခါတည်းဖြည့်ထုတ်လိုက်မယ်6 by 4ကျင်းရင်လည်းဆိုရင်ကျင်းလိုက်တော့3 by 2ဒါလေးပဲသီးတန်ကြီးအသေးတန်ကြီးလိုက်ရှာစရာမလိုဘူးဒီကောင်ဒီ radius ကဆင်မ square root ထဲမှာရှိတဲ့တန်ဖိုးလေးကိုရှာထားတာဒါကြောင့်မို့သူ့ကို square root ကောက်တင်လိုက်တဲ့ထွက်တဲ့အဖြေကိုစိုက်ကူးထဲမှာဒါဆို36ဒီ6 16ဒီ4ဆိုပြီးတော့ဖြည့်ဒီ3 by 2ဒါလေးကတော့ကဏ္ဍလေးနည်းနည်းကန်ရတယ်ပေါ့နော် Okay number G oh G ကတော့ဆီမလေး perfect square နဲ့ပဲ standard form နဲ့ပဲတွက်လိုက်မယ်သူကအရန်လွယ်နေလို့သူတို့နှစ်ခုဒီပိုင်းကြီးတူပြီးသားပိုင်းကြီးတူပြီးသားဆိုတော့ဆီမတစ်ချောင်းလုံးကို၄နဲ့ကောင်းမြောက်လိုက်မယ်၄နဲ့မြောက်လိုက်တော့ तू က a square ကျန်မယ် तू က y square ကျန်မယ် तू က၄ဖြစ်မယ် तू ကဥစ္စာကအရန်လွယ်နေတာဆလာတဲ့ကွာ तू ဒီဘာပုံစံကြီးပေါင်နေလဲဆိုတော့ standard form ပုံစံကြီးပေါင်နေတာx ညာမှာလဲ0 y နဲ့ k ညာမှာလဲ0 r လေးဒီ4ဆိုတော့ဆင်မောဒီ3ညာထက်ကြီးတယ် right side က since the right side value က4 3ညာထက်ကြီးတယ်ဒါကြောင့်မို့ cycle cycle မှာ center x မှာလဲဘယ်သူမှမရှိဘူး0 k မှာလဲဘယ်သူမှမရှိဘူး0 radius က4 ညာနှစ်ထက်ဆိုတော့2 2ကအရန်လွယ်လို့ဆင်မော standard form နဲ့ပဲတွက်လိုက်တော့မယ်လွယ်နေတဲ့ပုံစံကိုခန့်အောင်ဆိုပြီးတမင်တက်ကြီးဆင်မော general form နဲ့တွက်နေတော့ပေါ့နော်Okay, the last one. Dali. La bian mi a square shi ma mya pok gi ni ji yaung ni yan mi. Y square shi ma mya pok gi ni ji yaung ni yan mi. Da so yin mya pok gi ya tip phi yaung yin long a me. Da chang long ko ne ne sa lai daw. A square plus y square plus 4h plus 7 by 2. Lo jin ne poun sa ya bi so yin sia ma general form na compare lo lai bi.a square မြောက်ပေါ်ခင်ရ 2g a square မြောက်ပေါ်ခင်ရ 4 y ရဲ့မြောက်ပေါ်ခင်ရ 2f y ရဲ့မြောက်ပေါ်ခင်ရှိတောင်းမရှိဘူးမရှိတော့ 0 ပေါ့ c နေရာမှာ 7 by 2ကြည့်လိုက် 2g ရ 4 2f ကမရှိတော့ 0 c ရ 7 by 2 g ရတရားရှာလိုက်ရင် 2 ရမယ် f ကတော့ 0 c ရဒီတိုင်းထားမယ်ကဲဘာလေးကိုဒီပြန်စလုံးလည်းသိချင် g square plus f square minus c လေးရှာကြည့်မယ် g square ဆိုတော့နည်းနည်းလေး4 f က0ဆိုတော့0 minus ဆိုတော့7 by 2ပိုင်းကြီးလေးကောင်းကြီးလိုက်တော့ဆင်မတို့ပိုင်းကြီးနည်းနည်းညှိလိုက်တော့ဆင်မတို့8 minus 7ဆိုတော့1 by 2 ဟော1 by 2ဆိုတော့0ထက်ကြီးရဟုတ် since the value ငါတို့ရှာလိုက်တဲ့ g square plus f square minus c ဒီ3ညာထက်ကြီးတယ်ကြီးတဲ့အကြောင်းမို့ cycle cycle ဆိုရင် center က minus g minus f minus g ဆိုတော့ minus 2 minus f ဆိုတော့0ပဲပေါ့ center လေးကတော့ဟောဒီထွက်လာတဲ့ဖြစ်ကို square root လေးကောက်တင်လိုက်တော့1 by root 2တစ်ခုဘယ်နှထပ် root 2နဲ့တစ်ဘဲဆိုတော့ဆင်မတစ်ခုတစ်ခုတစ်ခါလေးလိုက်တင်တော့အောက်ကထုတ်လို့ပဲ root တင်လိုက်တော့မယ် cycle ရဲ့ center က minus 2 comma 0ဖြစ်ပြီးတော့ radius က1 by root 2ဖြစ်ပါတယ်ဒါဆိုရင်နံပါတ် 3 မှာဆင်မတို့ကစုစုပေါင်း10ပုံရှိတယ်။ဆင်မပထမ4ပုံကို standard form လေးနဲ့အဓိကဆွေးနွေးပြီးတော့ဒုတိယ4ပုံကို general form လေးနဲ့ဆွေးနွေးတယ်။ကိုကျွမ်းကျင်တဲ့နည်းနဲ့မင်းတို့တွက်လို့ရပါတယ်။အရေးကြီးတာ2မျိုးရှိတယ်။2မျိုးတွက်လို့ရတယ်ဆိုတော့ဒီရပါပြီ။ Okay အားလုံးကိုကျေးဇူးတင်ပါတယ်။